လိုလိုတဲ့တော့ကျွန်တော်တို့ကပေါ့နော်ဟိုအကယ်ဒမီဆိုရင်လည်းပေါ့နော်ဟိုကျွန်တော်တို့ထိုက်သိမ်းတဲ့ဒီကထိုက်သိမ်းတဲ့လူတွေရာသီကျင်ပါပဲဒါတော့အမှန်တိုင်းဆိုတာကျွန်တော်ကခေါင်းဆောင်လို့လေကိုယ်လူပဲဖြစ်ဖြစ်ကျွန်တော်ကားရဲ့လူဟိုရာသီကျင်တယ်ထိုက်သိမ်းတဲ့ပေါ့နော်ထိုက်သိမ်းတဲ့ရာသီကျင်ပါအဓိကတော့လိုလိုတဲ့မှာတဲနေယုံနေတဲ့ခါကျရင်ပရင်းတဲ့ပြီးတဲ့အကယ်ဒမီကတစ်ပေါ့ပြီးတော့မှနောက်လာမယ့်ကိစ္စနောက်တော့ဘူးလာရကြတော့မကိုးနဲ့အဆုံးပြိုင်လေးတွေမှာခုကချင်းနေရလို့ဆိုရင်စိတ်ကြဲလို့ပြောရှိခင်ဗျာရှိကချင်းနေရမကိုးနဲ့ရှိဘူးမရှိတော့ဘူးတရိုက်ခင်စုရီမာတွေကသားနိုင်လို့တို့တွေးလိုက်နေပြီပြောနေတာသူကတော့မွေးပေါ်မရှိဘူးစိတ်ဓာတ်ထိုင်တာကိုရှိတာသူကစားရောက်လာတွေက तू ကအဲ့ဒီကလည်းတက်တဲ့ဆိုင်ပထမဦးသူ့ပေါ်တဲ့ခါမှာ तू ကဝိုင်းတော့ဆောက်ပြီးတော့ဝင်လာတဲ့ခါအဲ့တော့ဝိုင်းပလီလေးတက်ပြီးတော့ခါနီးပေးတာအာဟာမို့သူကကောက်မောက်လိုက်ပြီးရိုက်တော့တာတကယ်လို့ဆိုအရင်မှတမ်းမလို့ကြတော့ဘလို့မှမလဲတော့တိအိုက်ကဲဘာလို့တောက်ပြီးတော့တောက်လိုက်တာအဲ့ရတကယ်တောက်လိုက်တကယ်တောက်လိုက်တာတောက်တာတောက်ပြီးတော့မှန်မှန်အဲ့မတောက်ရင်သူ့လုံးမှာလေနေဘလို့အရင်မူးနေတယ်အရင်မူးတော့အဲ့တော့မများများလို့တော့ဟိုဟာဖြစ်ပြီးတော့မိုးပါတော်သူနမ်းလိုက်တယ်အဲအားလုံး character အားလုံးပြီးတော့မှလေအဲ့ဆိုတကယ်နိရမ်းမူးပါပြီမှန်အော်အေးဘာလို့ဘာလို့ဘာလို့မဆူတော့ဘူးလေအဲ့တော့တောက်ကြည့်ဆက်တောက်ပေါ့တောင်တွေတော့ထွက်ဝင်ခိုင်းတာလေဒီတစ်ခုတ်ပြရလေးကိုပြန်ကြည့်ရတာပါမိုးစီပေါ်တော့ဒီပြည့်တဲ့ဆီကဘလိုဝေဘန်မူးလေးပြောလိမ့်တာစာလေးအလုံးပြောပြပါဦးရှင်။အကောင်းဆုံးတော့ဒီဇိုင်းပါပါလေ။ဟုတ်ပါဘူး။ဒီပဲအကြံပေးပါလို့လည်းပြောချင်ပါရှင်။ဒီမြက်ပြလိုက်တဲ့ခါဒရိုက်တာနဲ့ဘလောက်တော့အခြေတင်ပြောခဲ့ရလဲ။နောက်ကွယ်မှာမသိသေးတဲ့ကြောင့်ရရရှင်တော်တော့အခြေတင်တော့ရှိခဲ့တာပေါ့နော်။ဒါမဲ့လည်းမိုးရဲ့စိတ်ကမလုံရင်တော့လည်းမလုံဘူးပေါ့။လုံရင်တော့လည်းအကောင်းဆုံးပြည်ပြေဆုံးဖြစ်ချင်နေဆိုတော့စိတ်နဲ့အာအရာအောင်ဆွမှုပြီးတော့ကိုမျက်နှိုးတဲ့စခင်ကိုလည်းဆွမှုပြီးတော့လုပ်ခဲ့တာပါဘာ။သူ့အနေနဲ့ကတော့အဲ့ဒီအရာလေးစပေးကကိစ္စဖြစ်တာမဟုတ်ဘူး။ဒီမြေအကြောင်းအရာလေးတခုကိုသူ့အနေနဲ့စိတ်ထဲမှာမတင်မကျဖြစ်တာပေါ့နော်။စပေးကိစ္စကတော့သူ့အနေနဲ့အဲ့လောက်ကြီးကိစ္စက serious ဖြစ်နေတာကိုသူရိုက်ရင်တော့ဒါစိတ်ကထောက်ပေါက်လိုရမယ်ဆိုသူ့အနေနဲ့သိချင်တာပေါ့။မိုးရဖန်တွေကတော့အဲ့လိုကြည့်နေတယ်ပေါ့နော်ထရိုက်တာခိုင်းတာမိုးအရင်ရဆက်တယ်ဆိုပြီးတော့ပြောတယ်ဟိုနေခဲလေးကိုပြောတာလဲဆိုတော့မိုးကဒီထက်ရဲ့ခြေသေးလေးကိုဖြတ်ပေးတဲ့ခံပေါ့နော်အဲ့ဒီခံမှာနှစ်ယောက်သားပေါ့ဘယ်လိုမျိုးလေးညှိညူခင်ရတယ်အဲ့လေးနဲ့ပတ်သက်ပြီးတော့လည်းမပြလေးရှင်းပြောပါဦးဒီတော့တက်တာအကွေးတော်ကြောင့်လည်းဟိုသူ့ရဲ့ခြေတော်လေးညှက်နေသွားတာပေါ့နော်ဒါမဲ့မိုးကအစတည်းကလည်းဒီအမတွေမောင်မိုက်အကောင်ကတိုင်တိုင်မြင်မြင်နဲ့တီးချီချာမိုးကြီးကိုဆိုလည်းမေးတက်တက်ထိုးဆိုလည်းအကုန်မေးအကုန်မေးပြီးတော့ဒီကာရက်တာဝင်အောင်အကုန်လုံးစားထားတဲ့ကြောင်သူ့ပေါ်သူ့ပေါ်အားနာတာမလုပ်ပါနဲ့အေးချမ်းလုပ်ပါလို့ပြောပြောပြနှိမ့်နိုင်လုပ်ခဲ့ကြတယ်။ထိုက်ကောင်မိုးနဲ့ဆုံခဲလေးတွေမှာမေခန့်ကူးတက်လောကမကြဖြစ်နေတာ။တဲ့အဲ့ချမ်းတော်လေးကမှတော့အရင်အားနာနေရလေ။လုံးလုံးလက်ကမရဘူး။ဟောတူအဲ့နာရောက်အားပြော့ပြော့ပါ။ကိုကလည်းဟိုဘက်ကနေခဏခဏဟိုကပြော့လိုက်ရင်ပြန်ရိုက်ရတယ်။ပြန်ရဲ့တော့ခဏခဏထုတ်ရတယ်လို့ဖြစ်နေမှာ။ညခဏခဏထုတ်နေရတယ်ဟိုအနာစရာကောင်းနေတော့ဆိုခါကြတော့မှအေးဟေးကဲထုတ်ကြတယ်။ဟိုလည်းအဲ့ကောင်းအားနာနေရတယ်။ဟိုလည်းအဲ့ဒီမှာကောင်းကောင်းကလေးဆိုတဲ့အတိုင်းကိုကြားချင်တာကြားချင်တာလေနော်အတူလောက်တာအောင်မကြိုက်ဘူးလေနော်ဆိုတော့အတူလောက်တာမကြိုက်တဲ့အတွက်ကြောင့်အားနဲ့ပဲတိချာလုပ်ပြီးဆိုတော့နှစ်ယောက်စလုံးတက်က item ကိုကောင်းတယ်လေနော်ဒီချောင်းနဲ့ကန်တဲ့နေရာမှာဆိုဒီဘက်ကအရင်အားနာတယ်အားနာပါလေအပြင်မှာဆိုလည်းခုထိကြိုက်မိခုထိကြိုက်အောင်လုပ်တဲ့လူတော့ reaction ဆိုတော့ခလုံးကပြန်ဖို့ပြောရမယ်ရုပ်ပြတ်တော့လုံးမိသွားကြမှာပဲလေဒီအသေးသေးကြီးကြီးပေါ့နော်အဲ့လိုစိတ်ကြောက်လို့ဖြစ်သွားတဲ့ဟာလုတ်ပိုက်ပါလုတ်လိုက်ပါမလုတ်ရင်လည်းဟိုခဏခဏဒီဘက်ကရော့ပြီးတော့ခုဘက်ကလည်း item ရော့နေရဆိုလည်းနှစ်ယောက်လုံးနာမဲ့တူတခါရဲ့အပြက်နာအောင်လုတ်လိုက်ပါဒီဘက်ကကျောင်းတူကိုကိုတကယ်တော့ကြိုက်တယ်။ပါရဲ့ရဲ့ဆန်းတော်တကယ်ရိုက်ခဲ့။အဲ့လိုခဲ့ရင်အမှန်တော့ကို့အတွက်ပိုကောင်းသွား။ကို့အခံယူကြီးပိုကောင်းသွားရဲ့ဆိုတော့တကယ်လုတ်ခိုင်းတာ။ကိုကျိုးပွဲသွားတာလည်းမဟုတ်ဘူး။အဲ့တော့အော်အမိုးမဲအကြရဲ့အခိုင်ကိုကောင်းကမှာပဲလေခါအမနာတော့ပါဘူးမနေ့စိတ်ချော်ချတာဒါပေမဲ့စိတ်မသာဘူးကောင်းတာဟိုဒါမီဒီယာရေးစားပေးလိုက်တော့ပဲပြည်ဖြတ်တဲ့နေရာမှာမိန်းမတယောက်ရဲ့ခံစားချက်ပေါ့အဲ့ဒါကိုကြည့်တယ်လို့မင်းရဲ့စဉ်းစားလိုက်ဟိုဟုတ်တော့ဟိုမိန်းမတယောက်ကတည်းတည်းခက်ခဲလေဒီကိစ္စအဲ့ဒါတော့ဒါမှန်းတိုင်းတော့ကိုကိုယ်တိုင်ကိုသိနေတာအဲ့ဒီတပါဖြစ်တဲ့ခံစားချက်ပေါ့ဘယ်လိုရှိလို့ပြန်ပြောတာလဲသိတယ်လာမြဲလာပူရာငယ်ငယ်တွေကနေထက်ဆိုလို့ရှိရင်ပြန်လာစဉ်းစားပြန်လာဆိုတော့လည်းမှန်ရှိမှာပုံစံစိတ်ပြန်လာအဲ့လိုမျိုးကိုဝိုင်းကိုဗီဒီယိုလေးမှလည်းဒီစဉ်းညက်ပြီးသွားတဲ့အချိန်မှာလေမာပကုံးလေးပုတ်လိုက်တဲ့အချိန်မှာအဲ့ဟုတ်တယ်အဲ့ဒီအချိန်မှာလေနော်ဟုတ်ကဲ့ဆဆညက်လိုက်တော့လေကိုဝိုင်းကပကုံးထုတ်ပြီးမတားခဲ့လို့ဆိုရင်အတိရေတတိရေလွတ်ပြီးတော့ဝေါကနဲ့ဆိုပုံပြီးသွားရှင်နောက်ကာရက်တာကိုဆိုလေးပြန်ဆက်ကမှပြန်အဲ့ဒီမှာကိုဝိုင်းပကုံးလေးပုတ်ပြီးဘုဘုဆိုတော့ပြောရတော့အော်အဲ့ဒီမှာအတိပေါ်ပြန်ထိန်ပြန်ထိန်လိုက်မယ်ရုပ်တိရဲ့အတိကလွတ်နေတော့မတ်စပီရှိသေးရဆိုစိတ်နဲ့တစ်ခါ
လာအဲ့လိုပြန်တက်လိုက်တာတော့ပါအခုကတော့အော်ကြီးကြည့်ပြီးအဲ့လိုဖြစ်သွားတာပေါ့နော်အခုလည်းဒီချိန်မှာအမဖြစ်သွားပြန်တော့ဘုံဘုံဘုံအဲ့ဒီချိန်မှာလေညိုင်ပြည့်ချိန်သားတော့ပါလေလူကောင်းလေကုကုနောင်သားရဆိုပါလို့နင်းတော့ဖြစ်သွားတယ်ငါထက်ခိုင်းပြီးကမာဝါရီလားမသိဘူးတကယ်တကယ်အဲ့လိုဖြစ်လို့ပေါ့တော့တကယ်တကယ်သွားပြီးဟိုသူ့ပကုံကျွန်တော်တောက်ပုတ်ပြီဟုတ်တယ်စိတ်ထဲမှာကုသူ့ကိုသာကုကုတိုင်းတမျိုးပါဒါပြန်အားသေးထားပါပေါ့နော်ကိုယ့်ရဲ့တီးမှုတစ်ခုလေးကဟာအားပေးတဲ့သဘောမျိုးနဲ့ဒါပဲပြောကုကုတိုင်းစို့သွားလိမ့်တာဟောမလွယ်ဘူးပေါ့နော်နှစ်ခန်းနေမှာအဲ့မှာမဲခရမ်းနေဖြစ်တယ်အနှခန်းနေကြိုးရတာဝိုင်းရာရဲ့ဝိုင်းရာနေဆိုအဲ့နာလုံးနဲ့နှစ်ရက်ဆိုတာရှုပ်ရင်းတည်းရအောင်ကကွန်မန့်လေးနဲ့ဝိုင်းတော့လို့မူလာစီပြောထားကြားတယ်အဲ့ဒါလေးတွေရောနေပြီဝိုင်းတော့အဲ့လိုမမူပါဘူးတဲ့မူတယ်တကယ်အမူနေဝိုင်းတော့အဲ့လိုလည်းလမ်းမရှောက်ဘူးဇွန်ဘီနဲ့တွေ့ရတယ်ပြောတယ်ဒီကြောက်ကြောက်မူမူနေသူစီမတူတာပေါ့နော်တစ်ချက်တော့ကတော့ဝိုင်းတော့အဲ့လိုမူပါပါတော့အဲ့ဝိုင်းတော့ကနှစ်ရက်ဆက်ရရလေနောက်တစ်ရက်ကျတော့မမူတော့နည်းနည်းတိုင်ပတ်တယ်မနေ့မောင်းလေးနဲ့ဟဲ့ကသူ့အတွက်တော့တမင်းတော့ဝယ်ထားပေးလိုက်ရောလို့စောင်းတိုင်းကတည်းကအတော်ပဲနောက်တစ်တည်းဆက်တော့ပြီးရိုက်တော့တာပဲအိုက်တင်မူရုံနဲ့လည်းမရဘူးအဲ့လိုရပါဘူးနေပြီးတော့တကယ်တောက်ထားရဲ့လူကဆိုဖောင်းရောင်နေရမှာပေါ့ကွာအဲ့တကယ်ပဲတောက်ထားတာတကယ်ပြီးရောင်ဝယ်တော့အခန်းနေရောပါလေဘယ်လိုပြောတာလဲတော့တကယ်ထိတာပေါ့ငါပြောသလိုပေါ့တကယ်ကံပြီးတကယ်လောက်ရမယ်ခန်းတိုင်းမှာပေါ့နော်ဘိုင်းရိုက်တာပဲဖြစ်ကိုယ့်ဘက်ကခံရရဲ့လဲဆိုလဲတကယ်ပြီးပြီးတော့လောက်တာပေါ့နော်တကယ်လောက်မှလည်းပြီးပြန်မှာဖြစ်တဲ့အတွက်ဆိုလေတကယ်ကံတာပါဟုတ်ကဲ့အရန်ဘောအရန်အနာခုနကလည်းပြောပြသွားတယ်အနာကဒီကလေတေးဥဆောင်နေကြမှာတဲ့တောင်အဲ့နားလည်းမပေးနေရရှိပြီးတော့ပေါ့နော်အပြင်မှာ respect တောင်တောင်ရှိရဆိုသိနေတယ်အဲ့ဘိုင်းမှာဆိုရအောင်ခွင့်လို့ကြာခွင့်လို့မှန်သိပေမဲ့လည်းဖြစ်နေပြန်အနာစကဖြစ်တာပဲနော်အရေးကြီးရဲ့လေဘိုင်းဖြစ်တော့လေခွင့်လို့တယ်ဆိုပေမဲ့လည်းအရေးတော့ကြီးလာပဲဆိုတော့စိတ်ကြီးရတယ်ဘရောအတေးအခုနေလာမဲ့မေလာဆင်းရဲနေမှာအော်ဒီတပီလုံးကိုယူနေပြတော့မှာဖြစ်လို့လိုင်းအောင်တီရှူပေးဖို့လည်းမှာဖြစ်ခေါ်ပါတယ်ဟုတ်ကဲ့ဒါပြီးအားပေးကြပါလို့ကျွန်တော်တို့ဒီတာကြိုးစားလာပါဘူး။အဲ့တော့အကောင့်ကိုကြိုးစားလာရတဲ့အတွက်အဲလာအားပေးကြပါလို့ပြီးအတော့မကပြီးအဆုံးသတ်အဆုံးပြင်းပြင်းနဲ့တော့ဆက်နေကြဖို့ပြေးကြပါလို့အဲ့အသက်လေးကိုဆက်